တင်စားရသောအလုံးပယ်မင်္ဂလာပါအနီမတ်အနီမဲကနေကျူဇူလိုက်ပါတယ်ကျွန်တော်ဒီနေ့ဆက်ပြီးမယ့်အနီမဲကတော့ကီမိုໂနဂျီဟန်ရဲ့ episode 4ပဲဖြစ်ပါတယ် episode 4ရဲ့အစမှာဆန်ကိုရောက်လာတဲ့လူကအရေးတွေလိန်တောင်းနေလို့အင်ူဂါမီကတိတ်မသာဘူပြောနေခဲ့တယ်ခါဘယ်နဲ့လေသူတို့ youngan တဝက်ကဘာလို့ဘာဖြစ်နေတာလဲလို့မေးတော့ရှီကီကအီရူဂါမီဟာအရင်းကပတနာတချောင်းနဲ့အတူအလုလုတာဖြစ်ပြီးဒီဘကသူ့ပတနာရဲ့ဟာဖြစ်ကအဲ့လူကဆန်ကိုထားသွားခဲ့လို့အင်ူဂါမီကစက်ဖွင့်ထားတာလို့ပြောပြရတယ် ခုနကလူက"သူမကြိုက်နေတဲ့ကောင်မလေးတယောက်ရှိပြီမേ။သူ့အချောင်းကိုဘာမှမသိရသေးတဲ့အချောင်းနဲ့။သူမကအရင်တဘောကောင်လို့သူမအချောင်းကိုတေချာသိရှင်တယ်လို့ပြောနေခြင်းနဲ့တတ်သိငံကိုသွားတယ်။အာခိရာလဲခုနကလူကအစ်စ်ချောင်းကိုပြောတော့"ရှိကီဟာလူသားအဖေနဲ့ခီမိုနိုအမျိုးရဲ့အစ်ချကနေမှုဖွားလာတာလို့ပြောပြက။ခါဘယ်နဲ့လဲအစ်ချနဲ့မှုဖွားလာတာကိုသိချင်နေခဲ့တယ်။အဲမှာအင်နိုကာမီက"မင်းပါကိုသိချင်နေတာလဲ"လို့မေးတော့ခါဘယ်နဲ့လဲ"ဟန်ဂျိုကလူသားနဲ့ခီမိုနိုတွေရဲ့အစ်ချကနေမှုဖွားလာတာဆိုတော့သူ့လက်အချောင်းကိုသင်လိုက်ရင်သူ့မိဘရဲ့အချောင်းကိုသိလာလိမ့်မယ်"လို့ထင်တာကြောင့်အဲလူရဲ့နောက်ကိုလိုက်သွားလို့ရ လီလို့ပြောလိုက်ရင်အကီလာနဲ့ရှီကီကိုပါဝင်းကူညီဖို့ပြောရင်ねခွန်ကိုလည်းသူတို့လက်ကိုကူညီရင်ပြန်ကူညီပေးမယ်လို့ပြောလိုက်တယ်ခ ুনা ကလူကိုသူတပည့်တွေကကူညီပေးမယ်လို့ပြောတော့အဲ့လူလည်းငားနေမဲ့ကယူရူနိုမနာဖြန့်ကြယင်းရှင်းချိခုပူတိုင်ယုံနာမှာတွေ့မယ်အဲ့လိုပြောနေတော့ဂျွတ်ကိုတွေ့တာねဂျွတ်ကိုချီပြီးနိုင်ခဲ့တာဂျွတ်ကလည်းဂျာမုန်ဆန်ဖြစ်နေခဲ့တယ် အဲ့နောက်ကိုဝိုင်းကြည့်နေကြတော့ဂျူရူနိုကတောင်းပန်လိုက်ပြီးကြွတ်ထည့်ရင်မနေနိုင်လို့လိုက်ဖမ်း yes ဆူထားတာဖြစ်ကသူ့ကောင်မလေးကိုလက်ဆောင်ပေးမလို့ဖြစ်ကြတော့ပြပြရတယ်။အဲ့နောက်ကိုမြင်တော့အာကီတာကတော့သွားအန်နေပြီးအင်နูกာမီလည်းဂျူရူနိုရဲ့ကောင်မလေးက네코မာတာလို့ခေါ်တဲ့လူတွေကိုဖျားယောင်းသွေးဆောင်နိုင်တဲ့ခီမူနိုဖြစ်နေကြောင်းနဲ့ဒီအချက်ကစံပြပြစရာပဲလို့ပြောလိုက်တယ်။နောက်နေ့ညမှာတော့သူတို့လေဂျူရူနိုကောင်မလေးရဲ့အလို့ရှိမှထိုင်ဆောင်နေပြီးခါဘယ်နေကကောင်မလေးရဲ့နာမည်ကိုမေးတော့မဟုတ်ချမ်းဆိုပြီးပြောပြတယ်။ခါဘယ်နေတို့လည်းစောင့်ကြမြိုင်တဲ့ကိုဝင်ဖို့လို့တော့ရှီကီကတားလိုက်ပြီးဂျူရူနိုကလည်း အဲ့နေကကိုကလေးတွေဝင်လို့မရဘူးဟာလူကြီးတိတန်ပဲအခုလောက်ဆိုရင်သူ့လက်ကပြီးတော့ပြီးဒါပေမဲ့ကအပြင်မှာစောင့်နေသူမကတော့တစ်ခါမှမတွေ့ဘူးသေးဘူးလို့ပြောနေတော့အဲ့ဆိုင်ရှိကိုចောင်မကកងកចូលလာတယ်အဲ့ចောင်မကတို့ရဲ့ပြက်မက်ပြက်မန်းទីသွားတော့အလုဆ��ကြတယ်ចောင်မကနောက် பே လန်ကြားထဲကိုဝင်သွားတော့ခပင်းနဲ့လေမာဝူချန်းလာကျွန်တော်တို့ကဣနုခမီစီကပါလို့ပြောတော့ အင်ုဂါမီလားငါတို့ကိုကြည့်တယ်ဒါနဲ့နင်တို့ငါးဆီကပါလို့ချင်းနေတာလဲလို့မေးတော့ခပါပဲနဲ့လေသူဖောက်တဲ့သူလို့ကမင်းကိုချစ်မိနေလို့မင်းရဲ့အချောင်ကိုပိုပြီးချင်းနေတယ်လို့ပြောလိုက်တယ်အဲ့တော့ကြောင့်လဲလူပုံစံပြန်ပြောင်းလိုက်ကနင်ဆောင်တော်တွေကိုငားမလာတဲ့ဘူးအဲ့လိုပြောနေတော့ကြောင်တွေကကြောက်လာပြီးငါလဲနင်းကိုအရှိကဖောက်တဲ့တယ်လို့စောင်းရှောက်ပေးမယ်လို့ပြောလိုက်တယ်တကယ်တော့မာအူချန်းကသူမရဲ့အစွမ်းနဲ့ဖောက်တဲ့တွေကိုကြောင်ဖြစ်ပြောင်းထားတာပဲဖြစ်တယ် သူမလည်းကြောင်ပြန်ပြောင်းလိုက်ပြီးအဲ့မှာခုံကကျောင်းလာကဖန်လိုက်တယ်အဲနောက်မှာတော့ရှူရုံလိုလဲကြောင်ပြက်နာကိုပြောင်းလိုက်ပြီးငါဖန်လာတဲ့ကြွက်တွေကိုလက်ခံပေးပါလားဟာငါနှင်းကိုမတွေးခင်အတီးဘာမှမရှိတဲ့လူကြောင်ဖြစ်ခဲ့တယ်တငငယ်ချင်းလည်းမရှိချစ်သူလည်းမရှိဘဲနဲ့ဘွားကူနေတိုင်းအိမ့်မက်မရှိဖက်တန်းနေခဲ့ရတာပါမာဝူချန်သင်ကငါ့ဘွားရဲ့ပထမဆုံးလင်တန်းလေးပါ ငါ့ကိုကြောင်ပြောင်းပေးငါနင်းတွက်တတ်ရှင်းချင်တယ်လို့ပြောတော့မာဝုချန်းလည်းအပြိုးရိကြားမှာကျွေစင်းသွားခဲ့ရတယ်။အဲကနေအပြောင်းလဲမှခုံကခါပယ်နေရဲ့ခေါငူမရမချင်းမပြောင်းဘူးလို့ပြောနေခဲ့ပြီးအင်ဂိုပြောင်းရောက်တော့အင်နူဂါမီကခုံကိုမျိုးလုံးမိတ်ခိုင်းလိုက်ပြီးရိဂဲတဒားတဲ့ကလေမော်တီကိုပုံပြောင်းလိုက်ကခုံကိုပေးလိုက်တယ်။ခုံလည်းခေါင်းရလို့ပြန်သွားတော့ရှီခီကအတုမှန်တိသွားမဆိုးနေပြီးအင်နူဂါမီကတော့အကဲစမရှိပါဘူး။ တ ाने ခါဘဲနဲ့မင်းရောအစ်စ်ချောင်းကိုတိလာလာလို့မေးတော့ဟောက်လို့ပြောလိုက်ရင်တ िश ူးကိုပေးလိုက်ကအင်နูกာမီကကျွန်တော်ကိုဘွားဟာအတိတ်ပဲရှိချောင်းပြပင်းခဲတယ်အဲ့ဒါကိုဘွားရဲ့အလင်းတန်းလိုသတ်မှတ်ထားပြီးတ िश ူးကလည်းအုံးဝင်လို့အင်နูกာမီတို့အချိုးရှိမှာပါလို့ပြောလိုက်တယ်အဲ့ဒါကိုကြားတဲ့အင်နูกာမီလည်းအံအောနေခဲ့ပြီးခါဘဲနဲ့ကရှီကီနະအခီရာကိုလည်းသူရဲ့အလင်းတန်းတွေမှုလို့မင်းတို့ကိုလည်းလက်ဆောင်ပေးလို့ပြောလိုက်တယ် နောင်းနေမှာတော့ရှီရူနိုတို့လာသွားကြောင်းနဲ့လက်ဆောင်နဲ့ဓားပုံတွေပေးသွားကနှစ်ယောက်သားလက်ထပ်ပြီးအခုတူတူနေနေကြပြီလို့ပြောတော့ရှီကီလဲဘွာ ζί ကိုနားမလည်နိုင်တော့ဘူးလို့ပြောနေခဲ့တယ်။အခီရာကတော့ခါပယ်နေကအခုမှစရောက်ပြီးကြေတနာတွေအများကြီးကိုဖြစ်ရှင်းနိုင်ခဲ့ပေမယ့်သူဘာမှမလုပ်နိုင်သေးလို့အားငယ်နေခဲ့တယ်။အဲနောက်မှာအင်းုဂါမီကခုနကအလုတက်တစ်ခုဝင်လာကြောင်းနဲ့ ချိဘူးရဲ့နာမှာမြေလန်းချောင်းကိုပြောင်းဖို့လုပ်နေတော့အလုတမားတွေထူဆန်းစွာနဲ့တည်ဆုံးကုန်လို့အဲ့ဒီချောင်းကိုစုံဆန်းဖို့အတွက်အာခိရာနဲ့ခါဘယ် ਨੇ ကိုလှုပ်လိုက်တယ်။ခါဘယ် ਨੇ နဲ့အာခိရာလည်းတရွသွားကြပြီးအာခိရာကခါဘယ် ਨੇ ကိုသူ့ကိုယ်နဲ့တူချောင်းနဲ့သူ့အမောအကိုကိုရှာဖို့အတွက်အင်းုခါမီစီကိုလာခဲတာဖြစ်ပြီးသူတို့ကိုယူကီအိုနိုကိုလို့ခေါ်ကအမောရီတောင်သားမှနေတာလို့ပြောပြခြင်း။သူတို့ရွာမှာမိမားတွေပဲရှိပြီးနှစ်တရာမှတစ်ခါယောက်ျားလေးမွေးတာဖြစ်ကြောင်းရှင်းပြတယ်။ အဲ့မှာနေတုန်းကသူ့ကိုကစောင့်ရှောက်ပေးခဲ့ပြီးအရွယ်ရောက်ရင်ယွာကအတူထွက်သွားဖို့လုံခဲ့တဲ့အကြောင်း၄ကိုပြောပြရတယ်။အဲ့မှာခပါနဲ့လဲမင်းကနှင်းနဲ့ရီခဲကိုထင်းချုံနိုင်တာလားလို့မေးတော့ဟုတ်တယ်လို့ပြန်ဖြေလိုက်တယ်။ခပါနဲ့လဲမင်းအစွမ်းကိုမြင်ချင်တယ်လို့ပြောတော့ ကျဘိုလုံးနေတော့သူ့နောက်ကဖာကသူ့ကိုပုတ်ကိုဆွဲခေါ်သွားကခါဘယ်နဲ့လဲတံပိုက်နဲ့ပြစ်တော့အာကီဒါကပြုတ်ကျလာပြီးခါဘယ်နဲ့ကဖန်လိုက်တယ်သူတို့ကိုတိုက်ခိုက်တော့တန်နူခီကဝင်တိုက်ပြီးရည်တဲကိုကန်ချလိုက်တယ်အာကီရာလဲခြိလိုက်ပြီးအဲ့မှာအီနိုကာမီပြေးလိုက်တဲ့ပစ္စည်းတွေကိုတွစ်လိုက်တယ်စာထဲမှာရည်ထားရတာကမြစ်ထဲမှာဖာခီမိုနိုတွေရှိပြီးသူတို့ကတည့်ရခန့်တွေလည်းဖြစ်ကသူ့ပေးထားတဲ့သွေးနဲ့ဖာရီကိုမြားခော့ဖို့ရည်ထားတယ်သူတို့လဲသွေးကိုမြစ်ထဲကိုထည့်လိုက်ပြီးအဲ့မှာဖာရီအများကြီးထွက်လာခဲ့ကခါဘယ်နဲ့လဲရှက်ကျွေးတယ် အခုမှအခိရာကကြောက်နေပြီသူစီကိုလာတဲ့ဖာကိုတန်တူခီကကန်လိုက်တယ်အခိရာက봐လို့ရမှမသိဖြစ်နေခဲ့ကသူ့ကိုခါပယ်နေကကာထားပြီးမယ်ဖာကသူမခုံးကိုကိုင်နေပြီးသူဘာမှမဖြစ်ကြောင်ပြောနေခဲ့တယ် အာကီရာကအဲ့ချိန်မှာဆိတ်လို့ရှာနေခဲ့တာသူကကမင်းကအာနေတယ်ငါမင်းကိုဆော့ရှော့ပေးမယ်လို့ပြောခဲ့တာကိုပြန်သတိရနေခဲ့ပြီးသူတဲ့ငယ်ချင်းကိုမကူညီနိုင်လို့ငါလည်းသုံးဝင်ချင်တယ်လို့ပြောလိုက်ကရုတ်တရက်သူရဲ့အစ်စွန်းနဲ့အကောင်လုံးကိုခဲလိုက်မိတယ်အဲ့ဒါကိုသူကိုယ်တိုင်အံ့ဩနေခဲ့ပြီးခဲနေတဲ့ခါပယ်နဲ့လေမင်းရဲ့အစ်စွန်းကမိုက်လိုက်တာအကောင်လုံးကိုဖန်လိုက်နိုင်ပြီပဲလို့ပြောနေခဲ့တယ်အဲ့မှာအာကီရာကခါပယ်နဲ့ခဲနေတာကိုပါဓာတ်ပုံရိုက်နေခဲ့တယ်တာနူခီကားကပါကီမိုနိုကြီးနဲ့တွားတွေ့ပြီး ပါကတုတ်ကိုကိုကြီးလိုကျေးဇူးတင်ကြောင်းနဲ့သူ့လူတွေကလူသားတွေနဲ့မကဘဲနဲ့ဥရိကိုပါစားပြစ်ကြောင်းပြောပြကခုတော့သူ့ရဲ့ဝိညာဉ်တွေအနားယူလို့ရပြီလို့ကျေးဇူးထပ်တင်တယ်တန်တူခီကတော့ငါထီကိုပြန်လာခဲ့အောင်မယ်လို့ပြောရင်းထွက်သွားခဲ့တယ်အဆုံးထိကျေຊွပေးခဲ့ကြလို့တငငချင်းတို့အလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်